မင်္ဂလာပါဆမ်မတ်မီနစ်တင်ကြမဲ့သင်ခန်းစာလေးက grade level မြန်မာစာရဲ့ရပ်တဆာရံလေးတစ်ပုဒ်ပေါ့နော်အဲဘယ်သူရေးထားလဲဆိုလို့ရှိရင်နော်ဆရာမင်းသူပဲရေးတယ်လူလဲအထွေရေးလဲတခြားဆိုရဲနော်ဆောင်းပါးလေးပေါ့ရပ်တဆာရံလေးပေါ့နော်အဲရပ်တဆာရံလေးကဘာလဲဆိုရင် colony ခေတ်ကရေးခဲ့ပြီးတော့ဒီလူလဲအထွေရေးလဲဆိုင်ရပ်တဆာရံကိုဆရာမင်းသူဝင်ရေးခဲ့တယ်အဲ့တော့ဆရာမင်းသူဝင်ကပေါ့ညံကုန်းစာလေးဖြစ်တယ်1906ခုနှစ်မှာနော်ဖေဖော်ဝါရီလ10ရက်နေ့မှာဖာဦးလုံးနဲ့အမိဒေါ်မီတို့ကလည်းဖေဖော်လာတယ်။ပြီးရင်ငယ်မီကမောင်နှောင်းကိုဖြစ်တယ်။အမိရင်းကတော့ဦးဦးပေါ့နော်ဦးဦးဖြစ်တယ်တဲ့။ခေါင်းကြောင်ကိုမျိုးဆရာဖို့လိုက်ကြောင်းကစတင်ပြီးတော့ပညာသင်ယူတယ်။ရန်ကုန်တက္ကသိုလ်မှာမြန်မာစာဂုဏ်ယူရတဲ့ရကဝိစာဂုဏ်ယူခဲ့ရတယ်။ပရမတ်ကဂုဏ်ယူနေပေါ့အောင်နေခဲ့တာ။ဟုတ်လားတော့ဆရာမင်းတို့ရဲ့ဒါကအထုပ်ပတ်တိလေးပေါ့ဒါရောမိကုန်းလုံးကအမှန်နဲ့လည်းရေးလဲချာကိုမြည်တိခေကိုင်းပါလို့ဆိုကိုလိုနီခေကဒီလည်းဆိုဆရာကြီးနဲ့သူဝင်ရေးတယ်။ဒါဆရာကြီးရဲ့မိဖာရီနာမည်နော်အဖာဦးလုံးနဲ့အမိတော်မိဝိသားကိုနော်ဇာတိကပညာကိုငယ်စဉ်ကကြောင်းခဲ့တဲ့အကြောင်းဆိုရင်ပညာကိုလည်းဆရာပို့လိုက်ကြောင်းဒါရီကမိခွန်းလိုမှမိတယ်မိခွန်းရေးပေါ့နော်။ဒါကတန်ကုန်တက်လို့ပါရရတယ်ဆိုရင်မိစ္ဆာခုံတို့ဝယ်ရတယ်။နော်ပမာဒခုံတို့နဲ့ကိုအောင်မြင်ခဲ့တာ။အဲ့တော့မဟာဘိဝိဇာဘွေရပြီးတဲ့နောက်မှာပညာတော်သင်ဖြစ်နေအင်္ဂလန်နိုင်ငံအောက်စဖို့ဒ်တက်ဆိုမှာပညာစီကူရစာပေဝိဇာဂရုဘွေရတယ်။အဲ့တော့အောက်စဖို့ဒ်တက်ဆိုကရခဲ့တာကစာပေဝိဇာဂရုဘွေရတယ်။ဒါလေးလည်းမှန်တယ်။နောက်အမေရိကန်ရေးတက်ဆိုမှာဘာသာဗေဒပညာကိုလည်းစီကူခဲ့တယ်။နောက်ရန်ကုန်တက်ဆိုမြန်မာစာဌာနမှာအချိန်ပိုင်းမီဒီယာဖြစ်စတဲ့တာဝန်ထမ်းဆောင်ရမှာရန်လူတွေစင်စင်ဒုမြင့်ထမ်းဆောင်ရတယ်တဲ့။တက်ဆိုမြန်မာဘာသာပြန်နဲ့စာအုပ်စုစားရေးဌာနမှုစာရင်းမှုရလုံးတက်မြန်မာစာဌာနပါမောက်ခနော်ပညာရေးထူးရရှိတောင်းရင်းလည်းထမ်းဆောင်ရတယ်တောင်းရင်းများထမ်းဆောင်ရတယ်နော်ရလုံးတက်ကမှာတော့မြန်မာစာဌာနကပါမောက်ခဌာနရဲ့ပါမောက်ခနောက်တစ်ခါတက်ကသူများဘာသာပြန်နဲ့စာအုပ်စုစားရေးဌာနမှာတော့ဌာနမှုစာရင်းမှုပေါ့နော်အဲအလုံးလုံးနဲ့ပညာရေးထူးရရှိဆိုတဲ့တောင်းရင်းမှုလည်းထမ်းဆောင်ရတယ်ဂျပန်နိုင်ငံအိုဆာကာနိုင်ငံကဘာသာသင်တက်ကသူမှာမြန်မာစာဖြင့်ပါမောက်ခဖြစ်တယ်တွားရအောင်တောင်းရင်းထမ်းဆောင်ရတယ်ဒုတိယကမ္ဘာစစ်အတွင်းမြန်မာနိုင်ငံသုတေသနအသင်းဥက္ကဋ္ဌမြန်မာနိုင်ငံရမိုင်းကောင်ရှင်အဖွဲ့ဝင်မြန်မာနိုင်ငံစာပေလုံကဥက္ကဋ္ဌတာဝန်တွေကိုလည်းဆောင်ရွက်ခဲ့တယ်။ဒါဒုတိယကမ္ဘာစစ်အတွင်းပေါ့နော်။နောက်ခေတ်ဆန်းစာပေလှုပ်ရှားမှုမှာဦးဆောင်ပါဝင်လို့ဖြစ်တယ်။ဆိုတော့တော့ကိုလိုနီခေတ်မှာနော်ကိုလိုနီခေတ်စာအင်္ဂလိပ်တွေကိုဆိုတဲ့ခေတ်ပေါ့နော်။အဲ့ဒီခေတ်မှာသူကမြန်မာစာတွေကနောက်ကမ်းဝင်ရောက်နော်။အဲ့ဒီခေတ်မှာအင်္ဂလိပ်နော်အင်္ဂလိပ်အသုံးလုံးနေအင်္ဂလိပ်စကားပြောတွေနော်အဲ့ဒါတွေကနော်ရေးသားတွေအဲ့လိုမျိုးတွေနော်ပြန်ကြည့်လိုက်တဲ့အခါကျတော့သူကမြန်မာစာပြန်နောက်တန်းကိုရောက်နေတာအဲ့ဒါကိုပြန်ပြီးတော့เนาะဖော်ဆောင်တာခေတ်ဆန်းစာပြန်ပေါ့เนาะအဲ့လိုမျိုးပြန်ပြီးတော့မြန်မာစာပြန်ကိုတိုးတက်အောင်ပြန်လည်ပြီးတော့လုပ်ရှာခဲ့တယ်ခေတ်ဆန်းစာပြန်နောက်ခါပိုတော့ကသူကစာရေးတဲ့အခါကျလို့ရှိရင်လင်္ကာဘွားရေးနေကြတယ်เนาะအဲ့ဒါကမှเนาะတိုးတိုးရှင်းရှင်းနဲ့လူရင်းလည်းတွေ့ဖို့ဖတ်ပြီးတော့နားလည်လွယ်တဲ့เนาะဝါကြလေးတွေနဲ့ရေးတဲ့ရှင်းလူရိုးရှင်းရှင်းပုံစံပေါ့เนาะအဲ့အဲ့ဒါကိုခေတ်ဆန်းစာပြန်လုပ်ရှာမှုဆောင်ရွက်လို့ပေါ့เนาะအဲ့ဒါကအဲ့ကဗျာပေါ်မြေဝတ္ထုလိုဆောင်းမှာဝေဖန်ရေးစတင်စာပေမျိုးမျိုးလည်းရေးသားခဲ့တယ်။ကလောင်နော်ကလေးကဗျာတွေလည်းသူ့အာရုံစိုက်ပြီးရေးခွဲခဲ့တာတဲ့။မောင်တွေးဖို့နော်မောင် sorry မောင်ခွေးဖို့ကလေးကဗျာများမှာလည်းသူကဆရာကြီးမျက်တွေ့ရေးခဲ့တာဆိုရင်ထင်ရှားတယ်။နောက်ကလေးညုံနဲ့ခြားကဗျာများစာပေလောကနော်ဇော်ဒီနဲ့တွဲပြီးတော့ပြောစုတယ်တဲ့စာပေလောကကဒါဆရာကြီးရဲ့ဟိုကပေါ့ရေးသားခဲ့တဲ့အချိန်မှာနာမည်ကြီးခဲ့တာလေပေါ့နော်။နောက်ပန်းနဲ့ပင်စီမြန်မာသားမြန်မာမှုတက္ကသိုလ်မြန်မာပြည်တန်းเนาะဒါ၅ဘိုင်းရှိတယ်เนาะတက္ကသိုလ်မြန်မာတိုင်တွန်းလို့ကမင်းသူဝင်ရဲ့ထင်ရှားတဲ့စာအုပ်တွေဖြစ်တယ်။ဒါကဘာ84ခုနှစ်မှာလီယာမင်းကြီးတက်သက်เนาะဘာသာပြန်တဲ့မျိုးသားစာပေစုဘာသာပြန်ပြတာပြရခဲ့တယ်တဲ့။နောက်တစ်ခါရှေးအောင်စာရန်တီချက်တာလေးသူနေသလားစာရန်တီချက်ကားလေးတွေကိုလည်းဆောင်ရွက်ခဲ့တယ်။1950ခုနှစ်မှာမနာကြော်တင်ဖွင့်ရတယ်เนาะအခုက64ခုနှစ်မှာတီချက်ချီပွဲလည်းရရှိတယ်။ဘဝတော့ဝရတယ်เนาะမနာကြော်တင်ဘွဲရဲ့နောက်တီးပြန်ချီပွဲเนาะအဲ့ဘွဲလည်းရခဲ့တယ်2004ခုနှစ်ဩဂုတ်လ15ရက်နေ့မှာကွယ်လွန်ခဲ့ပါတယ်ဒီလူလဲထွေရေးနဲ့ဇာယတဆာယဟာအနောက်နိုင်ငံမှာဆရာเนาะဆရာကြီးမင်းတို့ရဲ့ပညာတော်တင်ဘွဲနဲ့ဟိုကနေရတာပေါ့เนาะအဲ့တော့ဒီအရှိဆိုတော့သူကအရှိတိုင်းသားလို့ပြောတာသူကမြန်မာလူသားလို့เนาะအဲဟိုပေါ့မလေးလူသားတွေအရှိတိုင်းမှာရှိတဲ့နိုင်ငံတွေပေါ့เนาะအဲ့အရှိနဲ့အနောက်ဆိုတာကလာကနာကအင်္ဂလန်လို့အမေရိကန်လို့နော်အဲ့နောက်ဘက်ခြမ်းပေါ့အဲ့တော့အရှိနဲ့အနောက်ဂလီချင်းမတူညီပုံတွေကိုစဉ်းစားရင်းနဲ့အဲ့ဒီအရှိနဲ့အနောက်အပြန်အလှန်နားလည်အောင်စူးစမ်းရင်အဆအစအဆင်ပြေမှုဖြစ်ကြောင်း
ต้องจังหวัดของยี่ปะทาไอ้เราเสียเยอะกว่าเราเองมาจ้างเนี่ยเนาะไอ้เราเนี่ยเรามาทุกปีเราเดินตัวเนี่ยด้วยจังหวัดด้วยจังหวัดทางนี้กูนั่นแหละยี่ปะทาเราเนาะไอ้เรายี่ปะทาเรามาดูว่าชีดูชีได้ง่ายเลยทะเลเนี่ยน้ำได้ง่ายเลยทะเลมันดูมีอะไรเนาะไอ้เราเนี่ยกูน้าเลยเอาชูใจเนาะซาซาเซนเตเมสุดจังหวัดยี่ปะทาแกดูได้ทุกทีเลยช้าเนาะเออมีผู้ใดมามีญาณดีตู้ไปคงกาเนี่ยสร้างนี่จันดีมองแน่นายโพไตตีไข่ขามีผู้เข้าไหนตัวนึงยောက်ลายมีมวยมีกูมวยตัวนึงตัดลงเนี่ยงากามีโหนาได้ไงสรุปแล้วก็เนาะดิอนาคตနိုင်ငံนี่จ้ะก็ไปอ่ะเนาะไปได้ครั้งจ้ะก็ดิอคันเนี่ยมาโหโอเคก็เนาะเลวูเสร็จลงเนาะด่านี่ต้องน่ะอ๋อโคเรียก็มาลงสิอ้าเอียอ่ะだใบแม้ลูกดิอคันเนี่ยมาอภูมิเนาะจันเนี่ยมาอภูมิหลุดตาลูกอคันเนี่ยอภูหลุดตาลูกกูอ่ะตัวก็ခင်မင်းနည်းစနစ်တည်းလဲဆိုတော့နော်အဲ့လိုမျိုးနေတဲ့ခါကျတော့ချမ်းသက်တာတော့ပေါ့နော်ဟိုခက်ကအဲ့လိုမရှိဘူးလေမရှိတော့ဘာလို့ရလဲဆိုဖို့မီးဖို့ဖို့ထားအဲ့မီးဖို့ရဲ့နော်မီးရဲ့အရှိန်နဲ့ဒီခန်းထဲမှာနှွေးမယ်နှွေးရက်ကလေးရအောင်ပေါ့နော်အဲ့အဲ့လိုမျိုးနဲ့မီးဖို့ရေးနော်တို့လိုမျိုးနိုင်ငံမှာဆိုရင်လည်းဟိုတောင်ကြီးတို့မင်းတို့လိုဆိုအဲ့လိုမီးဖို့ရှိတယ်တချို့အင်းတွေမှာအဲ့ရုပ်ရှင်တွေမှာလည်းတစ်ခါလေးပါပါတယ်နော်အဲ့မီးဖို့နဲ့အဲ့မီးရဲ့အငွေ့ကိုတော့ငွေလေးနဲ့အဖူရှင်ရအောင်လုပ်ကြတယ်နော်အဲ့တော့လေသူလည်းအဲ့လိုပဲเนาะမိဘတွေမှာလည်းမိဘမိန်းတွေနေတဲ့เนาะအဲ့ဒီမှာလေယာဉ်လည်းစောင်းနေစောင်းနေဆိုတော့ပို့အေးတာပေါ့လားအဲလေယာဉ်လေးချမ်းကလည်းတိုက်နေတယ်အဲမောင်နဲ့မဟုတ်တိုက်တဲ့ကလည်းမိဘကောင်းနိုင်နေလို့လည်းရောက်လာပြီးတော့မိဘငွေတွေနဲ့လေရင်းနဲ့ရောတာပေါ့နော်အဲသူကတော့မိဘနာမှာအဲ့ဒါအခုအတင်းအမှုပုံငွေလေးရောက်နေနေနဲ့အိမ်ငတ်နေတယ်သူတို့စကားကိုကြိုးစားရင်မနာထားဘူးနားမလည်နိုင်တစ်ချက်တစ်ချက်တစ်ခဏတည်းများတွေးယူမှငြင်းငင်လာတယ်ဒါတော့ဟုတ်တယ်လေသူဘာသာစကားနဲ့ကိုယ့်ဘာသာစကားမတူမှမတူပါเนาะမတူတဲ့ခါကျတော့เนาะသူတို့ပြောတဲ့စကားကိုကြိုးစားပြီးနားထောင်ရတယ်เนาะနားမလည်ခါလေးကြတယ်အဲဒီခါလေးကြတယ်ခဏတော့စဉ်းစားနေမှာအော်သူဘာပြောလဲဆိုတာကိုအဲ့လိုမျိုးနားလေတယ်ဒါတစ်ချက်တစ်ချက်နားလေကြုံပြုတ်ကသူပြောရင်ပြောရင်သူမဲ့လေမဲ့ချင်းပြောမဲ့လိုက်ရတယ်ဆိုတော့ခါလေးကြတယ်ဘာပြောလိုက်မှန်းတော့မသိဘူးဒါပေမဲ့အသိဆုံးလို့ပါလို့လဲเนาะအဲပြောပြလိုက်ရေးပြလိုက်เนาะမဲ့ပြလိုက်အဲ့လိုတော့ရတယ်ရတာမရှိဘူးငါစကားကိုလည်းထုံးလေးတူတို့မှိုက်ပါတော့ဒါပေမဲ့ကိုယ်စကားကြတယ်သူတို့နားမလဲတာလို့ဖြစ်နေတယ်ကိုယ်ကလည်းသူတို့စကားကြတော့စကားပြောရတယ်ပြောင်းလဲရတာအပြန်အလှန်ပြောရတယ်နော်ကိုချင်းချင်းအပြန်အလှန်ပြောကြတာပေါ့လားအဲ့လိုရတာမရှိဘူးနော်သူပြောရင်ကိုစဉ်းစားနေရတယ်သူကပြောရတယ်နော်ကိုပြောရင်လည်းသူကသူကပြောရတယ်လို့စဉ်းစားနေရတော့နော်သူစကားပြောရတာဟာရတာမရှိဘူးတဲ့ငါတို့ကမျိုးပလာလိုက်ခင်းစပွဲတွင်လူကြီးအားဥချာပြီးဥပါမို့တေးဆိုတော့ကတော့မြန်မာနော်မြန်မာလူမျိုးတွေဟာမြန်မာနိုင်ငံမှာနေတဲ့အခါမှာဟလာအရင်ဆုံးစားတော့မယ်ဆိုရင်အမိအဖအရင်ဆုံးဥချပြီးမှစားတာနော်အင်ပါကလေးကိုနော်အင်္ဂန်နဲ့အင်ပါကလေးတော့ခတ်ပြီးတော့ဖားရဲထဲကိုထည့်ပြီးရင်အမိရဲ့ထဲကိုထည့်ထည့်ပြီးမှကိုရစားကြတယ်နော်နောက်ဥပောင်းကိုပြီးတယ်ထမင်းဆိုရင်ဥပောင်းလေးနော်အပေါ်ရံလေးကိုခုပြီးခတ်ပြီးတော့မှမိဘကိုကျွေးတာတဲ့သူတို့ကဆမဲဟုတ်ကောငါထံဥစားဖို့ဆမဲဆိုတာကအဲ့လိုပြီးနေပါခဲ့တာတဲ့နော်ဖုံးတဲ့ခွက်ကလေးပေါ့နော်အဲ့ဒီပုံစံကိုသူတို့ကအရင်နိုင်ဘူးလေသူတို့ကကြတော့ဧည့်တွေဥစားပေးတာအဲ့တော့ဘာလို့လဲဆိုရင်အဲ့ဆမဲဟုတ်ကောငါထံဥစားဖို့လေဆိုတော့ဧည့်တဖြစ်တဲ့နော်ဆရာကြီးမင်းတို့ကအရင်ဆုံးပေးတယ်အဲ့လိုပေးတယ်တစ်ခါတစ်ခါငါမျိုးမကြဘူးဆိုတော့သူကအရင်ခတ်နော်သူကမာနေဆိုရင်တော့ဒါအရင်ခတ်တယ်လူကြီးတွေလည်းအရင်ခတ်တယ်ဆိုလို့ရှိရင်ဒါကတော့နော်ဟိုမကောင်းလို့ခတ်တာဟုတ်အဲ့တော့သူတစ်ခါလေးကြတော့မျိုးမကြဘူးနော်ငါခုခတ်ပြီးအကျွင်းကိုလူကြီးသူမများစားတယ်ခတ်စွာစိတ်ထဲမှာလည်းအဲ့ဒါမကောင်းဘူးသူကခတ်ပြီးမှကျန်တဲ့လူကစားတယ်နော်သူ့အကျန်လေးကိုဖြစ်သွားတဲ့အတွက်ငယ်အဲ့ဒါလည်းခတ်တယ်တွေးမိတယ်ဒါဒီလေးမတူတာကိုပြောတာအဲ့ဒါငါတို့မလူမျိုးရဲ့ဒီလေးကအလားလူကြီးကိုချရဲအလားငါတကားဥပမာကိုပေးတယ်နောက်သူကကြအလုံးမဟုတ်ဧည့်တယ်ဥစားပေးတယ်နောက်သူကတော့တက်ကြီးတယ်ဒါပေမဲ့အလားဧည့်တယ်ဥစားပေးတယ်လည်းဒီမှာစားရမယ်စားတာကိုဧည့်တယ်ငါတို့ကပြီးရင်ကိုတောက်တာဟိမတ်ကုန်ရောက်တာအလုံးလေးစားရုံသူတို့ကပြီးရင်ကိုကုန်တော့ပြီးမှအသားပြုတ်ပြီးစားပြီးတော့ကိုစားတယ်တို့လည်းမလူလားခုရှိတယ်လေငါတို့ကဟာပြီးရင်လေးကိုတောက်နော်ငါကဟိမတ်ဒီကိုလာဟိမတ်ဒီဟင်းနေနေငယ်ပြောမှခါရအားပါရအလုံးလေးနော်လည်းလည်းစားရလည်းလည်းတော့စားကြတာအားပါစားနော်သူတို့ကလည်းအဲ့လိုမဟုတ်ဘူးလေဟင်းရည်ကိုကုန်ကောကောကောသူမော့ချလိုက်နော်တောက်ပြီးတော့ငါတို့ကအသားပြုတ်လို့ဘာလို့ငါတို့အသားပြုတ်ပြီးစားရမယ်ဟောတာနော်ကိုစင်ရပြတဲ့ချက်စားရတယ်ဒီလိုတက်နေရှိအဲ့တော့အဲ့ဒီအသားပြုတ်ကိုစားနေတယ်စားရတယ်လို့တက်စီလဲလို့တက်မကြီးမဲ့အရာကိုတန်တားနေတယ်တို့ဆီမှာမကြီးမဲ့ဘူးတော့နော်အဲ့လိုမတော့ရခါကြတော့ကိုမြန်မာအဲ့လိုမျိုးကတော့ဟိုလားစီလင်းနဲ့စားလေးနဲ့မကြီးမဲ့အရာလေးနဲ့နော်ချင်းချင်းလေးနဲ့ဘယ်လိုစားကြလဲဆိုတော့သူအဲ့တော့မကြီးမဲ့အရာလေးကိုလည်းမမ်းမိတယ်ခမင်းဖြူဖြူချင်းမှုကိုလည်းမမ်းမိတယ်
ha ma ja lo pa mong sa ja ao nang nang nga ni ta tumi mang sa la ai lo tu sai ja ma tumi tu tu li ye ala hin mu li ye ko dan da mi ye nga ro ga ko tho li ya ho ga nai di ga nai nai ko mi lo ka mong ye ya ja pan sa ai lo tumi wa ma mi pa o ja mi ya le ja nai chein ma ko ja ja la khai lu ya le le lo lai da paw no ai lo ra ko tho li ya ko ma ga li lan nai ko ga li lan အဲ့လိုမျိုးနဲ့ကိုမြင်တယ်လို့ကောင်းလို့ရတာဒီကိုကြံခံစားတော့ကြတယ်လွတ်လပ်တယ်ပေါ့သူတို့စပွဲကတော့ကြာတော့တယ်ခုလေးလို့ဒီလိုဆိုတော့မှကျေးဇူးပြီးစားနေနေကြရစီနော်အခွင့်လို့ပါကျေးဇူးတင်ပါတယ်အဲ့လိုမျိုးတဲ့ထပ်ထပ်လေးလေးမပြောရင်ထမင်းမဝဘူးနော်ဒါကဟိုမှာစားလေးလို့ခြင်းလေစားတဲ့လောက်လို့ပြောလို့မရဘူးလေအဲကျေးဇူးပြီးစားနေနေကြရစီအခွင့်လို့ပါခုလေးမှာပါလေအော်ကျေးဇူးတင်ပါတယ်ငါအဲ့လိုမျိုးနေတယ်ထပ်ထပ်လေးလေးမပြောရင်ဝမ်းမဝဘူးတဲ့အဲ့တော့ကစားရရငါမြုပ်ကလည်းလိုလျောက်မထွက်ဘူးเนาะကြာစီစူးစားရပြောနေငါအလေးတော့ဖြစ်နေမှာလေထွက်ကြတယ်ကျေးဇူးတင်ပါတယ်လို့လောက်ပြီးပြောရတာလေအကြောင်းအားလျော်စွာပြောပြရခြင်းကမျက်တလို့လို့ငါမျိုးဆုံးပြတ်တတ်တော့ဘူးသူစိတ်ထဲမှာထင်တာကတော့တော့ဒီလိုမျိုးလေးအလားဟိုကြာစီပြောဆိုတာတွေကမြုပ်ကလည်းမပြောပြောလို့ထွက်ဘူးပေါ့ဒါအားလည်းပဲအားဆိုင်เนาะပြောတော့လေဖြစ်နေမှာလေထွက်တယ်သူစိတ်ထဲမှာတော့ကျေးဇူးတင်တယ်လို့ပြောရတာလေကို့เนาะကျောင်းအရောင်းလည်းပြုံးပြရရတာဒါလေးကမျက်တော်လို့ထင်တယ်ဆိုပြီးတော့မှပြောရဲเนาะငါစကားကိုသူတို့စကားဖြစ်အောင်စိတ်ထဲတွင်ဘာသာပြန်လာထုတ်ရေးပြောရခြင်းအရလွယ်ဘူးလို့ကိုစကားလေးကိုသူတို့နားလည်အောင်ပြောရမယ်เนาะအဲ့တော့ပြန်ရမယ်ဆိုရင်ဘလို့ပြောရင်ရမယ်ဆိုတော့သူစကားကိုခါသူတို့ရဲ့ဘာသာစကားကိုပြန်စီရတယ်ကိုစကားလည်းเนาะသူအဲ့တော့ငါစကားကိုသူတို့စကားဖြစ်အောင်စိတ်ထဲမှာဘာသာပြန်ပြီးတော့ထုတ်ပြီးတော့ပြောရတာလည်းမလွယ်ဘူးတဲ့သူတို့စကားကိုငါစကားဖြစ်အောင်ဘာသာပြန်ပြီးနားလည်ရတယ်ခက်စွာသူတို့ကသူတို့ပြောတဲ့ခါကျတော့ကိုကဘာမှမပြန်သေးဘူးခါပြောရတယ်တော့အဲ့လိုဘာသာပြန်ပြီးတော့နားလည်အောင်လုပ်ရတယ်ခက်တယ်ဖုန်းကြီးဆိုတဲ့ငါစကားကိုသူတို့နားလည်အောင်ကဘာသာမပြန်တတ်ဘူးလေနော်သူတို့စကားလုံးကငါသဘောတရားနဲ့လို့ဘာသာပြန်ကြည့်လိုက်တော့လည်းမမှန်ဘူးလို့ဖုန်းကြီးညက်ကမှမဆိုင်ဘူးလားအဲ့တော့ဖုန်းကြီးကိုသူတို့ဘယ်လိုပြောရမလဲဘာမှန်လို့ဖုန်းကြီးပေါ့အင်္ဂလိပ်လိုဘယ်လိုပြောရမလဲသူလည်းမစဉ်းစားတတ်ဘူးလေအဲ့လိုပဲတဲ့နော်ဘုရားကလည်းသူတို့နဲ့အစဉ်ပြေမဲ့စကားလုံးကိုပြန်ထည့်လိုက်တော့နတ်ဆိုပြန်တော့လည်းအဲ့ဒါမှမှန်ဘူးတဲ့နော်ကောင်မိုးတော့ထားမှာအေးအောင်သိကြအောင်ဒီကိုဒီလက်ဒီခြေတော့တော့ထောက်ခါဖတ်ခါချင်းအောင်ခါအောင်လည်းသင်ကြတယ်ဆိုတော့အဲ့လိုမှလို့ဆိုတာငါပစိုးဝတဲ့အင်ကြီးနော်ဆရာအင်ကြီးနဲ့တလုံးနေကြတာဟိုမှာကြတော့လာကောင်းအင်ကြီးတွေနဲ့သုံးမွေးအင်ကြီးတွေနဲ့အောက်ကလည်းခေါင်းကြီးနဲ့ခြေစွတ်နဲ့ခဏတ်နဲ့နော်အဲ့လိုမျိုးရတာကြတာခါလေးတော့ကိုယ့်ခန္ဓာကိုယ်မှာနော်လက်တွေခြေတွေနော်အဲ့ဒါတွေကိုထောက်ထားထောက်တာအေးအောင်နော်ထောက်ထားဖတ်ခါချင်းအောင်ခါအောင်လည်းသင်ကြတယ်နော်ကျော်တောင်ရင်အောင်တက်တာဘူးเนาะသုံးမွေးရလည်းရာကြီးကြီးเนาะသုံးမွေးမှာတော့လွေးရဘူးပြီးတော့ဒါကြီးရလည်းရာကြီးကြီးစောင်းကြောင်ထိုင်လို့လည်းထိုင်လို့မရเนาะခြေလည်းဆင်းလို့မရဘူးဆိုတော့သူများနိုင်ငံဆိုတော့ဟုတ်လားဟိုချောင်းကြီးဆင်းပြီးကိုယ်နိုင်ငံလို့လွတ်လပ်နေလို့လည်းမရဘူးစတာလည်းဆင်းလို့မရကြော်လည်းမခင်ရเนาะခဏတော့เนาะကြော်လေးဆန်အောင်လို့တုံးလုံးလည်းဖဲလို့မရတမီလုံးเนาะငုံကြီးမီးကြီးအဲတော့ငါလင်းငါအဲ့လိုနေရတာလည်းချမ်းသာဘူးเนาะအဲဒုက္ခရမတပင်ချိတ်ကိုကျိုးစားရတယ်တမျိုးလေးချိတ်ခံညောင်းတက်တာပဲပေါ့နော်ချိတ်ခံတယ်လို့ပြန်တော့ဘောင်းကြီးကခွင့်မပြုဘူးဘောင်းကြီးကကြက်တယ်နော်အစိုးလို့လည်းလည်းမရှိတော့ပေါ့ကွာဒါဘောင်းကြီးကတမင်ချိတ်ကိုကာခက်ပြန်ရောတယ်နော်ဒါသူတွေ့ကြုံရတယ်သူကအခက်အခဲလေးပေါ့နော်နိုင်ငံသားမှသူတွေ့ရတယ်အဲ့ဒါခုမှမနိုင်ငံနဲ့မတူတဲ့အချက်ကလေးဒါလေးကိုဇာရီကဒီချာရေးပေးတာနော်ကိုရက်ဒီရက်လက်ပတ်ပြန်ရင်ကလေးများကဝမ်းကြီးတချို့လူကြီးတွေကအမှန်ပဲပြောမျိုးရောင်းမှာလည်းအကြီးခံရလဲဆိုးသွားဒါတော့ဒါနိုင်ငံတကာနိုင်ငံတကာနိုင်ငံကပုံလန်းချင်းရံတူကြတယ်လေဒါရုပ်ရုပ်ကြီးလည်းကွဲတယ်အသားရောင်လည်းကွဲတို့ကအရှိတန်းသားတွေကအသားဟွာတဲ့မျိုးပြီးနော်အသားလေးရောင်းဟွာတယ်ပေါ့ဟောတို့ကဖြူလာတို့ကဖြူဖို့ဆွတ်ဆွတ်ကြီးကိုဖြူလာနော်အဲ့တော့တို့နဲ့လူနဲ့မတူတဲ့အခါကျတော့အပြည့်ထက်တော့ဒါဟာတို့တို့တိုင်းမဟုတ်ဘူးဆိုတော့တို့ကတိအဲ့တော့ဘလူကကလေးရလောင်းကြီးနော်လူကြီးတွေကလည်းလာပြောအဲ့လိုမျိုးတွေနဲ့လူငါဟာလူဖြစ်ပါပြန်တယ်အကြီးခံရခြင်းကလည်းတော်ဆိုးတယ်နောက်တစ်ခါကားတွေတော့ပိတ်ပြီးအိမ်ထဲခန်းထဲမှာကြောက်အောင်နေရခြင်းနဲ့မုန်းချက်တယ်။သူကအေးတာ။အေးတော့ကားတွေလောကပိတ်မယ်။အိမ်ထဲမှာပဲကလုံးနေရ။အဲ့ဒါလည်းစိတ်ထဲမှာမုန်းချက်ပါတယ်။သူတို့ဓလေ့ကျောင်းစာကိုသတိထားပြန်လဲငါအလုပ်လေးနေ။ငါတို့ကဓလေ့လိုက်နေပြန်တော့လည်းသူတို့ကကြောင်းလုံးခံရတယ်။အဲ့သူတို့ဓလေ့တိုင်းလိုက်နေ။သူတို့ဓလေ့တိုင်းမှာငါလွတ်လပ်လပ်နေလိုက်မယ်ဆိုရင်သူတို့ကကြောင်းလုံးခံရတယ်။ငါတို့ဓလေ့ကိုသူတို့ကခယုံမပြုတ်ဘူးတဲ့။သူတို့ရဲ့ဓလေ့ကိုငါတို့ကခယုံပြုတ်ပါတယ်။အေးသူနိုင်ငံသွားတာကိုအဲ့တော့တို့ကတော့ကိုယ်ကလေးကိုမယုံမပြေဘူးတို့ရဲ့ကလေးတော့တို့ရဲ့ delay ကတော့ကိုကခရုပ်ပြနေရတာနော်အဲ့တော့တဲ့ငါတို့ဝင်တော့ကလေးလံသွားအဖြူလဲအဝအကြောင်းဝါလဲအဖြူအကြောင်းနားလည်အောင်စူးစမ်းနေပြည့်နေတော့သူဆိုတာကတော့အဝကတော့အရှိတန်းသားလေးကိုပြောတာအလားအဖြူကလည်းအဝအကြောင်းကိုအလားလေးလာအဝကလည်းအဖြူအကြောင်းကိုနားလည်အောင်စူးစမ်းနေတော့ကောင်းတယ်ဆိုတာကတယောက်နဲ့တယောက်
别人看不到，对眼睛不会眼睛没有，别人拿来没吃啊，就这样了，搞没的，喏，下一样就不要来。三年三年，哈拉比的，那九年九年，那哈拉比的吧，比，多少钱？俺也三三了，喏，哎呦，三年哈拉比的，多少钱？九八毛六八六三了，喏，哎呦，九万的九年，哈拉比的吧，比，哎呦，米布的嘛，米布国家的米嘞，够哈的吧，喏。上一家人年纪，人年龄呢，俺嘞，因为个保镖吧，出来到上外面搞多，学问那些，让我看见人家表演就是阿里，那啥嘞，都看咱别种个阿里，家里人都羡慕阿里路，那现在咱们住的城里里吧，那阿里里边啥嘞，啥人都呀，那谁呀，都没其他的了。给开始嘛，什么好说了？阿里啥话听了呀？开的风吧，开的呀，肯定有，但是没好说了阿里。那上一天早上，你们在那个在看这里，这面前的说，这面柜台那个，喏，柜台的这里长毛，这里长，柜比较长，比较长那个，喏，哪里就比如说哪里很少呢，哪里没有咱们很少呢，喏，包括叫说，你这公民领导人叫啥的，你有不啦啥，你把有啥新的领导叫啥，我打算我领的，那如今怎么说，在计划计划过的不考啥的，老婆是干啥？老家不知道呀，我的呀呀，跑一边啊，个表里亲戚是干部，但老婆是干部过来，就说那个，大学院那男男有表啦嘞，老婆为啥他们没有？我不在别人我见面看到你阿爸啥老家，老婆为啥嘞？我好嘞，我话说大王也是男男有表啦，我家人说，如今你把那个啥啥表里陪他啦，如今你把那个干了啥啥表里陪他啦，他我不差嘞，我好嘞。那五八红出来了，你春游来了，春游吃来了，你春游完了，你朋友来了，妈妈过来的，哎，春游吃来了钱，我妈春游来了，妈妈过来带，啊，手里带，哎，哎，好，对吧？这老的人朋友来了，春游是，春游来嘛，包装春游是那个，哎，五八红好，嗯。那今年在苏州一样了，我嘞，上一段老奶奶都比伢子多少岁？看嘛，都最重要的，新的人啊，这里面都你帮你。我中年人的累过，别人哪里啊？就这样，啥子身体没出来溜嘞，冻得没嘞，那也打伞啊，别的地面的，下雨没都没也打伞，也打，还有不打的下的不。给李金安的家人，人累了下也打伞嘛，下雨嘞，现在很闹，这累劲没住过，不露，人家看不嘞。哎，人累了下的家，也打伞嘛，下雨都个，现在很闹，累劲没住过，不露嘞，我都没有去拿来。他们说我要去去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 去哎，有啥有啊？他们不干别家，我们三家的时候，俺那里农家去给他的，我来给他他的。那现在哪里啊？你也不到别，你把股票给弄来啥的，你管啥的？那在哪里家？你也不碰到你嘛，大家不啥的，这里没住你家的，你多少心里哦一点。哎，那现在哪路啊？过不了呀，过不了那有几个奶奶，过年都刚回家的，健康三路下的，弄来的。哎，说不了嘛，有没有听明白？你听不懂，那我启动给你们嘞。一大串的，那就看，那咱那也准备做嘛，叫了。结束比比赛那个一边是，啊，昆仑吧，结束的嘛，是不是？老婆是哪里？看到那里面表露心的，哎，出名话，哎，老老婆是哪里的？江西舟山表表嘛，天天跟我出来呀的，都会表达的，讲话了个东家的，那面子喽，喏，哎呦，你嘞，现在又回来嘞，那出来话讲不？话嘞，出讲哪里啊？舟山路心哦，就听不啦的。三年三年啊，然后别的路穷啊嘞，穷了啊，然后别的话嘞，路一大边嘛，啊，别人那哪里啊，就啥点呀？那现在都没有一块他玩嘞。那三年多啊，现在那我们中年的这里有一大块家园嘛，那中年的这里有个别人那哪里生，喏，就啥没，别人就啥没说，三大新年嘞，说到底现在一大边边他玩嘞，啊。那那个那个，伊阿个啥嘛？去娃娃山中出来是啷个呀？哎，罗林北有朋友哪里？哎，那伊阿个啥嘛？去出来打出来，那在哪里有朋友呢？是干吃的？娃娃出来个打娃嘞，是在哪里有朋友哪？哎，山出来个是在哪里？啥啥的东西？啥啥有空出来？是噻？
ကျောင်းကကြတော့အမှုန့်ပြုလို့ဒီမှာပေါင်းမုံလုံးနဲ့ရလို့လိုပါရဲ့ကောက်နံစပါးတူပေါ့နော်ကောက်စပါးတူကောက်နံစပါးပဲပေါ့နော်တူတူဖြစ်တယ်အဲ့တော့ကျောင်းကနောက်ပိုင်းကလည်းအစာအာဟာရဖြစ်အသုံးပြုတဲ့အရာဖြစ်ကြောင်းလည်းခေါင်းပြောထားပါတယ်နောက်ပိုင်းကလည်းကျောင်းအစာများတာပေါ့နော်ခေါင်းဆွဲလို့ပါအဲ့လိုစားတာပေါ့နော်နောက်ဤစာကပေးတဲ့ရတ္တနဲ့အတိအမြင်ကိုတင်ပြပါရစေစာပိတ်တွေကတော့ကျောင်းရတာဓာရီနဲ့ဖြတ်နေပါပဲဒီကျောင်းရကိုလည်းရတ္တခန္ဓာမျိုးအပိုင်းအရေးသားပိုင်းဒီလိုမျိုးတွေပဲရေးကြပါနော်ဘာတမျိုးတမျိုးပေါ့ပြောင်းပြီးတော့ညီတော့အเจ้าညာတော့ဒါလည်းတွန်းနေပါမယ်เนาะအဲဒုလဲ့တွေရင်းနဲ့ခြာရက်ကစာရမ်းကိုကိုလိုနီခေတ်ကဆရာကြီးမြင့်တို့ကလာရေးသားထားပါတယ်တဲ့ဆရာကြီးကမာဝိဇာဝဲရပြည်လာမှာအင်္ဂလန်အော့စဖို့တက်ပြီးမှသူကပညာเนาะပညာရှိတဲ့နေရာမှာအဲစာပေဝိဇာဒီလီဘယ်ကိုလည်းရခဲ့တယ်အမေရိကန်ရေးတက်ပြီးမှဘာသာဗေဒပညာကိုလည်းရှိခဲ့တယ်အဲ့ဒီအခါမှာမိမိပညာတော်တင်ပေါ်ကလည်းနေရစင်မှာအရှိန်နဲ့အနောက်เนาะဒလိမတူတာတွေကိုသူကရတ္တစာရမ်းဖြစ်ပြီးပြထားတာနောက်နိုင်ငံရာသီလူချင်းနဲ့မိလို့ရှစ်တိုင်းနိုင်ငံရဲ့ရာသီလူချင်းမတူညီပုံကိုလည်းတဲ့မိဖို့တဲ့မိနေရလို့ဒီတိုးရကောင်ရဲ့စောင်းရည်ကြံရင်မှန်နေရယ်ကိုတိုက်ဒီခိုက်ကမိဖို့ခေါင်းနိုင်တွင်နိုင်ရောက်လာရင်မိဖို့မလို့နဲ့တာလောင်ရဲ့ငါကမိဖို့နာရယ်ဒီခိုက်เนาะအင်ဂျင်နီယာလို့ရေးသားတာတော့ဆန္ဒတနာဘာလို့ဆိုတော့သူတို့ရဲ့ကျန်းနဲ့သူကဆောင်းလဲဆိုရန်အေးကျန်းအောင်အဲ့ကျန်းတဲ့တောင်ကန်သားနေရတာ哦တဲ့เนาะတနာဆန္ဒမိရဲ့အတွက်ကရုဏာရတာခံစားကာကြီးနဲ့ဥမယ်เนาะကရုဏာနောက်ရှင်းနေတော့ဘာသာစကားမတူညီတဲ့အတွက်ကြောင့်အကဲကျုံတွေ့ရပုံရေးတဲ့နေရာမှာလေသူတို့စကားကိုကြိုးစားပြီးတော့ငါးနားထောင်နေတဲ့နားမလည်နိုင်ဘူးအချက်တစ်ချက်နော်ခဏတည်းများတွေးမှအနေငယ်နားလေတဲ့အချက်တစ်ချက်မှာနားလည်ကြုံပြီးတော့ပြုံးရင်ပြုံးရင်သူမဲ့ရင်မဲ့ခြင်းပြုံးမဲ့လိုက်ရတယ်လို့ရေးထားတာတော့အဲ့တော့သူစကားကိုကိုယ်စကားဖြစ်အောင်ကိုယ်စကားကိုသူစကားဖြစ်အောင်ဘာသာပြန်ရတာလေမလွယ်ဘူးကြောင့်ရေးသားထားတယ်ပဲနော်ကုနာတက်ရတယ်ပေါ့နော်ဘာလို့လဲတော့တွေ့နေရတဲ့ခက်ခဲတွေကြောင့်နော်ကြုံတွေ့နေရတဲ့ခက်ခဲတွေကြောင့်နော်ကိုယ်စိတ်မြင်ရတာလေးကိုတွေ့မိရတာကြတာလေကရုဏာတက်နေလို့ဒါလေကာကြီးနဲ့ဒီမှာနော်ကရုဏာရတာကိုခံစားရတယ်။ဒါလေကရုဏာရတာနော်ကာကြီးနဲ့ကရုဏာရတာကိုခံစားရပါလေတဲ့။နောက်အရှိန်နဲ့နောက်စားတော့တဲ့ဒလိမတူညီပုံကြတော့လေငါတို့ကမြို့ခလာတိုင်းခမင်းစပွဲမှာလူကြီးအားဥချရဲ့ဥပါမှုပေးတယ်သူတို့ကစမဲကိုငါထံဥစွာပို့တယ်တစ်ခါတစ်ခါငါမျိုးမကြငါခုခတ်ပြီးသားအချင်းကိုလူကြီးကများစားပြီးခက်စွာလို့ညီထားတယ်အဲ့လိုမျိုးနဲ့တော့တိတ်နဲ့ပြစ်စုံပါတော့တွေးဆက်ပြီးတော့ချိန်ဆက်နေရတာခါတာကိုလည်းလေ့လာကြည့်ရရတယ်။နောက်စားတော့တဲ့နေရာမှာငါတို့ကပြည့်ရင်ကိုတောက်တာဟင်းသက်ကိုပြုတ်ကအလုံးလေးစားရို့တဲ့သူတို့ကပြည့်ရင်ကိုပေါင်းတော့ပြီးမှအသားပြစ်စားရို့စားတယ်ဆိုပြီးတော့မှစားလည်းမသိစီလည်းမသိဆိုပြီးတော့မှဒလိမတူညီပုံမျိုးရေးခွက်ထားတယ်။အဲ့တော့အာဝါချအာဝါရဲ့ကြောင့်လို့တဲ့အမှုတာတာကိုခံစားရပါတယ်လို့အမေလေးရေးပေးထားတယ်။နောက်ခင်ဗျားတို့ကစားတော့ရတဲ့အခါမှာငါတို့ကကိုယ်တော်ကြီးကဥပက္ခဏ၌ဥပက္ခဏ၌နော်အဲ့လိုမျိုးနဲ့လှုပ်လှက်တယ်။အဲကိုမိမိရဲ့ဒလိကိုဖော်ပြပြီးတော့တဲ့သူတို့သူဘွဲကကြတော့ကျေးဇူးပြုစားနေတဲ့ဘုရားရှင်အခုလည်းပါကျေးဇူးတင်ပါတယ်ဆိုရယ်တော့ဘုရားစကားတွေကိုထပ်ထပ်လေးမပြောရတဲ့အတွက်မထပ်ထပ်လေးပဲပြောမှနော်အဲ့လိုမျိုးဖြစ်တဲ့အတွက်လွတ်လပ်စွေးထွေးမှုမရှိကြောင်းရေးသားတာတော့ကုနာရတာကိုခံစားကုနာရတယ်နော်ကာကြီးတွေနဲ့တော့မိုးတော့ကအေးရုံကြီးတောင်းနဲ့ကိုလေကိုချီနော်ကိုချီတော့လေတုတ်ကတက်ကချီအောင်ထားရတဲ့ကျင်းကျန်မှုအနေတိုင်းအဆင်မပြေပုံတွေကိုလည်းနော်တိုးမွေးတွေကရာကြီးကြီးစောင်းရောက်ခိုင်းလို့လည်းမရခြေလည်းမဆင်းရကြောလည်းမခင်ရတနေ့လုံးငုံကြီးမင်းကြီးနော်မိကြီးတုတ်ကလည်းငါနေရာချင်းကလည်းမချမ်းသာလို့ရေးသားတဲ့အတွက်ကဂုဏရတာကိုခံစားရပါမယ်။ချုပ်အပြင်ဆိုင်ရင်သူကအဝါနဲ့ဖြူကြောင်ပေါ့ဖြူနဲ့အဝါအကြောင်လားလည်းအောင်သူသားတဲ့အကြောင်ဆန်လဲဆန်ရောခါရပေးလို့ဂျုံကလည်းဂျုံရပါပေးတယ်တဲ့။အဲအဲ့တော့မတူညီတဲ့ဒလိကိုအပြန်အလှန်နားလည်အောင်စူးစမ်းရင်အစားအစင်ပြင်မဲ့ဖြစ်တဲ့အကြောင်းရေးသားတဲ့အတွက်တက်တမှုဖြစ်စေတဲ့ဒါကြောင့်သန္ဓရတာကိုလည်းခံစားရပါတယ်တဲ့။နောက်ဆိုင်မတူဟာဒီလိုနဲ့ထွေရင်းနဲ့တခြားရတာဆန်ရောမှာတော့ဝကြလို့ဝကြရှည်လေးနေတဲ့ပစ္စုပန်နဲ့အတိတ်ကနေပစ္စုပန်အတွေ့ရောက်သွားပုံလေးလို့နော်အဲ့လိုမျိုးချိတ်ဆက်မိမိစီစဉ်နဲ့ရေးသားထားတဲ့အတွက်အချိတ်ဆက်မိမိရေးသားထားတဲ့ရပ်တာစကားတွေဖြစ်ကြောင်းလေ့လာသိရှာမိမိနောက်အောက်ပိုင်းလည်းပါအောင်နော်နောက်ဒီမှာကရုဏာကာကြီးနဲ့ပြီးပါနော်ကရုဏာတာငါးကအလိုက်လို့ပါအောင်ဆက်ဆက်လေနော်ဆက်ချိတ်ဆက်မိမိရေးသားထားတဲ့ရပ်တာစကားဖြစ်ကြောင်းလေ့လာသိရှာပါလေအဲ့ဒါဗာလီယာဒီရတာဆာလာမှာပြစ်ဆုံးပါမှာအတိတ်စီတို့တွေးဆက်ပါပြီအတိတ်ကနေပြစ်ဆုံးပါလို့ပြန်ရလာတဲ့အစီအစဉ်နဲ့ရေးသားထားတဲ့တွဲတဲ့အဖွဲ့အပိတ်အချိတ်ဆက်မိပြီးစီလုံးမှုရှိပုံလေးလားဆိုနေပါတယ်ဒါကတော့ခုနကဘောထဲမှာပါတဲ့အတိုင်းပါပဲဆရာကြီးကဟလာ
အတိတ်ဆိုတာကိုအရင်ကလုပ်ခဲ့တဲ့ကိုမြန်မာကလေးပြီးတော့မှအခုလက်ရှိသူကြောင့်တွေ့နေရတဲ့ပစ္စုပန်အဲ့ဒါလေးကအပြန်ဟောဒါလေးကတော့စာပိုက်ထဲကငါမှာရှေ့မှာဖြစ်ခဲ့တဲ့အပုတ်တွေကိုပဲခြေခံပြီးတော့ဒါရေးလို့ရတယ်အတိတ်ပစ္စုပန်ဆိုတာကအတိတ်ဆိုတာကိုနိုင်ငံမှာကြောင်ပြန်တွေးလိုက်တယ်အဲ့ဒါသမီးဘွားမှာဆိုလို့ရှိရင်ငါတို့ကလူကြီးကိုချတယ်အဲဥပမာကိုပေးတယ်အဲ့လိုစားတယ်နော်ဒါသူတို့ကကြတော့အခုကြတော့စမဲကိုသူ့ကိုရင်းရတယ်ဒါကကြတော့တိတ်နေပစ္စုပန်တို့ကဟာလာရေးတာပြီးတော့တခါဟာလာကိုလေးကြတော့ဟာလာသမီးကိုနော်အရင်ရင်တော့တယ်သမီးကိုလုံးလေးစားတယ်အော်သူတို့ကြတော့ရင်းရင်ကိုရင်းတော့တယ်ပြီးတော့မှဟာလာဒါပဲလေးစားတယ်အဲ့ဒါလည်းအဲ့လိုပေါ့တိတ်နေပစ္စုပန်လေးကိုရှင်ပြီးတော့မှသူကချိတ်ဆက်ပြီးနေရေးထားတဲ့ဖွင့်ပဲနော်ဒါလေးတွေကိုဆိုရှင်းမှရေးခဲ့တဲ့ဟာတွေကိုပြန်ကောက်ဖို့ပြီးတော့ပြန်ရေးလို့ရတယ်နော်။ကျောင်းရံရဲ့ထိုင်နေတယ်ဆိုတော့ဒါကိုဖြစ်ပြီးတော့ဟုတ်ပြီ။ဒါကလည်းငါကူညီတဲ့ဓလိတွေကိုပြန်လာနားလည်အောင်ကြိုးစားနေထိုင်ရင်းနဲ့နိုင်ငံသားတွေအောင်နိုင်ငံသားကောင်းတွေအောင်ဖြစ်လာနိုင်ဖို့ချင်းဒီပါဒါလေးဒီလိုပါလဲ။ဆရာကြီးရဲ့ရှင်းမှရှင်းနေတဲ့ဖြည်းဖြည်းထားရတဲ့ပုံတွေလေ။နော်။ဓလိချင်းမတူပုံတွေကိုဘယ်လိုတင်ပြကားလဲဆိုတော့ဆရာကြီးရဲ့အမြင်အဲ့ဒါလေးကိုလေ့လာပြီးတော့မှဒါတွေကိုကိုကနော်အလားဖြူရလဲဖြူကြအောင်ဝါဖြူရလဲဝါကြအောင်ဝါလဲဖြူကြအောင်ပြန်လာနားလည်အောင်ကြိုးစားရင်ဒါပါပဲပြောပြောဒါငငသားကောင်းတယောက်ပေါ့နော်သူအကုန်လုံးစင်ကြီးကောင်းပဲပေါ့ကြိုးစားနေထိုင်နေဆိုရင်စင်ကြီးကောင်းနေငငသားကောင်းဖြစ်နိုင်ရဲ့ဆိုပြီးတော့အဲ့ဒီနံပါတ်1ပုံကိုပဲခြေခံပြီးတော့ဒါရှင်းလို့ရနော်ပုံလေးကအကြောင်းအရာလေးတွေကဟိုထပ်ထပ်နေတဲ့အခါကျတော့ရေးပြီးတော့ကိုယ်ကကိုယ်ထားလေးတွေတော့အင်ဇိုင်းလေးကြည့်ပါ